โอเคအားလုံးပဲမင်္ဂလာပါဗျာကျွန်တော်မောင်တီချန်ဆိုတဲ့ YouTube channel လေးတွေအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါရစေဗျာအဲကျွန်တော်ရဲ့ဒီ channel လေးမှာဆိုရင်ကျွန်တော် lesson နဲ့ပတ်သက်တဲ့ဗဟုသုတတွေပြီးတော့မိမိအိမ်မှာနေပင်သုံးတဲ့ lesson ပစ္စည်းတွေပြင်းစင်းနေထွင်နေတဲ့ video တွေကိုကျွန်တော်တင်ပေးနေတာဖြစ်ပါတယ်ဗျာအဲကျွန်တော် channel ထဲမှာလည်းကျွန်တော်တင်ခဲ့တဲ့ video တွေပေါ့နော်ကျွန်တော် share ဖွင့်ကြည့်ရှုလို့ရအောင်ဆိုပြီးတော့ playlist လေးငါခုလောက်လောက်ထားတယ်ပေါ့နော်ပြင်းစင်းနေထွင်နေတွေပြီးတော့ free energy ကိုစိတ်ဝင်စားရလို့တော်ကို free energy နဲ့ပတ်သက်ပြီး video လေးတွေပြီးတော့ကျွန်တော်ပေါ့နော်ခုလိုမျိုး lesson နဲ့ပတ်သက်တဲ့ဗဟုသုတတွေကိုကျွန်တော်ပြောပြထားတာ knowledge sharing ဆိုပြီးတော့ multimeter ပေါ့နော်အသုံးပြုနေပါအဲ့လိုမျိုးပေါ့နော်လေ့လာမယ်ဟာလေးလို့ကျွန်တော် playlist တစ်ခုလုပ်ထားတယ်အဲ့တော့အဲ့ဒီ playlist ဒီထဲကနေပြီးတော့မှမိမိတို့ပေါ့နော်နှစ်သက်တဲ့ကြိုက်နှစ်သက်တဲ့ကြည့်ချင်တဲ့ video တွေအလွယ်တကူတောင်းရှာဖွင့်ကြည့်ရှုလေ့လာအားပေးနိုင်ပါတယ်ဗျကျွန်တော် channel လေးမှာအခုလိုမျိုးပေါ့နော်စိတ်ဝင်စားကောင်းတဲ့ video အသစ်တွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ခရသေးတယ် subscribe လုပ်ပြီးတော့ကျွန်တော်တင်မဲ့ video တွေကိုစောင့်မချူအားပေးနိုင်ပါတယ်ဗျ okay အဲ့ကျွန်တော်ဒီနေ့ video လေးကိုစလိုက်ကြတာပေါ့ဗျာဟုတ်ပြီကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကကြတော့ပေါ့နော်ကျွန်တော်တို့ဟိုလူတိုင်းအိမ်တိုင်းမှာအသုံးပြုတဲ့ဒီခဲဆော်ခေါက်လေးပေါ့နော်ဒီမှာခဲဆော်ခေါက်လေးဒီခဲဆော်ခေါက်လေးနဲ့ပတ်သက်ပြီးတော့သိရမယ်ပေါ့နော်ဆောင်းရံရှောင်းရံဗဟုသုတလေးတွေအသုံးပြုနည်းလေးတွေကိုကျွန်တော်ဒီ view လေးမှာပြောပြပေးသွားမှာဖြစ်ပါတယ်ဗျာပေါ့နော်အားလုံးလည်းစိတ်ဝင်စားမလို့ထင်တယ်ကျွန်တော်လာမိထားတဲ့လူတွေတော်တော်များတယ်ဆိုတော့ပေါ့နော်အဲ့တော့စိတ်ဝင်စားကျွန်တော် video လေးကိုအဆုံးထိအတူ like ပါချူအားပေးပါအောင်ဗျာ okay ကျွန်တော်ဒီမှာဒီခဲဆော်ခေါက်ကိုကြည့်မယ်ဆိုရင်ကျွန်တော်ဒီမှာပေါ့နော်မြင်ရလားမသိသူရဲ့ဒီခဲဆော်ခေါက်မှာအရေးကြီးဆုံးကကျွန်တော်ဒီထိတ်လေးနဲ့ဆော်တာဗျာဒီခဲဆော်တဲ့အခါကျရင်ကျွန်တော်ဒီထိတ်လေးပေါ့နော်ဒီထိတ်လေးနဲ့သွားဆော်တာဒီထိတ်လေးကဖြူနေရမှာပေါ့နော်ဒီလိုမျိုးမဲနေလို့မရအောင်ဒါကျွန်တော်ဒီကောင်ကိုတန်ရှင်းမလို့ပဲပြစ်ထားလိုက်တာပေါ့နော်ဖြူရတဲ့အခါကျပြလို့ရအောင်ဆိုပြီးတော့ဒီကောင်မဲအောင်လုပ်ထားလိုက်ဒါတော့မှဒီထိတ်လေးမှာနည်းနည်းလေးဖြူနေသေးတယ်တွေ့လားအဲ့တော့အဲ့လိုမျိုးဒီကောင်ကိုကျွန်တော်ဒီခဲခေါက်ကိုအသုံးပြုတဲ့အခါကျရင်သူရဲ့ဒီခဲထိတ်လေးပေါ့နော်ဒီတစ်လေးကိုဒီခဲဆော့ခေါက်ရဲ့ဒီထိတ်လေးကိုအမြဲတမ်းကျွန်တော်ဒီမျိုးဖြူနေအောင်ထားမှာပေါ့နော်ကျွန်တော်ဒီမှာဒါဆိုကျွန်တော်မီးမကြွေးထားတဲ့ဖြစ်တဲ့တော့ကင်လို့ရတယ်ပေါ့နော်ဒီကောင်ကိုကျွန်တော်အတန်ရှင်းလေးပုံမှန်လုပ်ပြရတယ်ပေါ့နော်အသုံးပြုပြီးတိုင်းခဲဆော်ပြီးတိုင်းပေါ့နော်အသုံးပြုပြီးတိုင်းဒီကောင်တန်ရှင်းလုပ်ပြီးတော့မှဒီကောင်တိမ့်ထားမှာပေါ့နော်ဒါမှဒါနဲ့ဒီကောင်ရေရှည်ခံပြီးတော့ဒီလိုမျိုးမညစ်ပတ်တော့တာပေါ့နော်တန်ရှင်းမလုပ်ပဲပြထားရဲဆိုရင်ဒီခဲဒီထိတ်မှာပေါ့နော်ဒီထိတ်မှာကြာကြီးပြိတ်ပြီးတဲ့အခါကျကျွန်တော်ခဲဆော်တဲ့အခါကျရင်ခဲဆော်တဲ့ခါကျရင်အဆင်မပြေတာပြဿနာတွေတက်တက်တယ်ပေါ့နော်โอเคအဲ့တော့ဒီကောင်လေးကိုကျွန်တော်တစ်ချက်လောက်ဟိုမီပလက်ထိုးလိုက်မှာပေါ့နော်အဲ့တော့ဒီကောင်တန်ရှင်းလုပ်မှာပေါ့နော်ဒီမှာတန်ရှင်းလုပ်မှာဒီကောင်ဆိုရင်ဒီထိတ်မှာကြီးရတွေ့လားဒီထိတ်ကပြောင်မနေတော့ဒီထိတ်လေးပဲမဲတာပေါ့ဒီထိတ်လေးပဲဖြူတာပေါ့နော်ဒီကောင်ကိုတန်ရှင်းလုပ်မှာဆိုရင်ဒီကောင်ကိုဟိုဓာတ်နဲ့ချစ်တာပေါ့နော်ဒီလိုမျိုးဓာတ်နဲ့ဒီလိုမျိုးဓာတ်နဲ့ချစ်တာမျိုးတွေဒီဓာတ်နဲ့ချစ်တာမျိုးတွေပြီးတော့တဲဆက်ကူနဲ့ပွတ်တာမျိုးတွေလုတ်ဆရာမလုပ်ပြအဲ့လိုတော့မလုံနဲ့လုတ်တဲ့ခါကျရင်တော့ဒီထိတ်ကပျက်စီးသွားဖြစ်တယ်ပေါ့နော်ဒီကောင်ကိုခဲဟိုဒီကောင်ကိုတွားပြီးဒါနဲ့ချစ်တာမျိုးမလုပ်ရဘူးအဲ့တော့တန်ရှင်းလုပ်မယ်ဆိုရင်ဒီကောင်ကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီကောင်အပူပြန်ပေးလိုက်မယ်ပေါ့နော်ကျွန်တော်ပလက်တက်လိုက်မယ်ဒီပလက်တက်လိုက်မယ်နော်ပလက်တက်ပြီးတော့ပလက်တက်ပြီးတော့ဒီကောင်ကိုခဏလေးစောင့်လိုက်မယ်ဒီကောင်ပူလာတဲ့အထိပေါ့နော်ခဏလေးစောင့်လိုက်မယ်အဲ့တော့ဒီကောင်ခဲဆော့ကောင်ကိုပူလာမှအသုံးပြုလို့ရတာပေါ့နော်ပူလာမှဒါဒီကောင်တန်ရှင်းလုပ်ရတာပေါ့နော်အဲ့တော့ဒီဒီမှာကျွန်တော်ပြတဲ့ကျွန်တော်အခုကင်ထားတဲ့ခဲကောင်လေးရကြသူ့ရဲ့ဝက်အားလေးရဒီမှာ40ဝက်ပေါ့နော်40ဝက်ခဲကောင်လေးဒီကောင်ကတော့ကျွန်တော်ဝက်အားတော့မျိုးစုံရှိတယ်ပေါ့နော်ကိုမိမိတုံးပြူရပေါ့မူတည်ပြီးတော့ဒီမိရအပြင်အပူအပြင်နဲ့ပေါ့နော်ဝက်အားအပြင်နဲ့ဟာကိုရွေးချယ်ဝေးပြန်နေပေါ့နော်ကျွန်တော်ကတော့ဒီမှာဒီကောင်ဝင်40ဝက်လောက်နဲ့ဆိုရင်တော့နည်းနည်းအပူလည်းမြန်တယ်ဗျာအပူလည်းမြန်တယ်ပြီးတော့တုံတန်ကိုစကစ်တည်းဟိုဆော်လေးရပါတော့တောင်တောင်ခဲဆော်လေးရဆိုတော့ကျွန်တော်အလွယ်တကူအပူလည်းမြန်တယ်ဒီလိုမျိုး40ဝက်လောက်ပဲကျွန်တော်ကတော့တုံးတယ်ပေါ့နော်ဒီကောင်အဆင်ပြေတယ်ကျွန်တော်ဒီခဲဆော်ကောင်လေးကျွန်တော်ခဲဆော်ကောင်ဒီအသုံးပြုလာတာအများကြီးပေါ့နော်ကျွန်တော်ဂန်းပုံစံပေါ့နော်ဒီလိုမျိုးတနက်ပုံစံကောင်လေးလည်းရှိရပေါ့နော်တနက်ပုံစံကောင်လေးလည်းရှိအဲကောင်လေးကအဆင်မပြေဘူးပေါ့နော်ခဏလေးquality မကောင်းတဲ့ကောင်လေးဆိုတော့အဲဂန်းမှလည်းအတုလေးရှိရပေါ့နော် quality မကောင်းတဲ့ဟာလေးရှိအဲကောင်လေးဆိုခဏလေးနဲ့တုံးရတာပဲဖြစ်တယ်ပေါ့နော်အဲ့ကောင်လေးထက်ကိုဒီကောင်လေးကအဆင်ပြေတယ်ပေါ့နော်ဒီ brand ကတရုတ်လူတို့ရေးထားဆိုတော့ကျွန်တော်ဘာ brand လဲတော့မပြောတတ်ဘူးဒီကောင်လေးကအဆင်ပြေတယ်ကျွန်တော်တုံးနေတာပေါ့နော်လေးကိုကြည့်ထားပေါ့နော်ကျွန်တော်ခဲဆုပ်ကောက်ရွေးချင်တယ်ဆိုရင်ကျွန်တော်ဒီပုံစံလေးကြည့်ထားမယ်ဒီကောင်အဆင်ပြေတယ်ပေါ့နော်ဒီမှာ heat sink လေးနဲ့ထားပေးထားတယ်ဆိုတော့လေအဆင်ပြေတယ်ပြီးတော့သူကဒီထိတ်ကဒီခဲရဲ့ဒီထိတ်ပေါ့နော်ဒီ tick လေးကိုလည်းကျွန်တော်ဒီမူလီကောင်လေးကိုရှော့ပြီးတော့ဖြုတ်တက်လဲလေလုံးလို့ရတယ်ပေါ့နော်တန်ရှင်းလုံးလို့ရတယ်ဆိုတော့အဆင်ပြေတယ်
ဒီကခဲစော့ကောက်ကိုအသုံးပြုမယ်ဆိုရင်ကျွန်တော်လောလို့တော့မဖြစ်ဘူးเนาะအပူချိန်ပြီးမှသာလေသူကအသုံးပြုလို့ရမှာအခုဆိုရင်မီပလက်တက်ထားလိုက်ပါဘူးအဲ့တော့သူ့ရဲ့ဒီအပူချိန်တစ်ခုရှိလာဖို့ကျွန်တော်တို့ကစောင့်ရတယ်ဗောနောစောင့်ရတယ်ခဲပျော့နိုင်တဲ့ကောင်းကောင်းပျော့နိုင်တဲ့အချိန်တစ်ခုစောင့်ရတယ်ဗောနောစောင့်ပြီးမှအသုံးပြုလို့ရမယ်တကယ်လို့အရန်လောပြီးတော့ဗောနောခဲမပျော့သေးဘဲနဲ့သွားတိုးတဲ့ခါကျအဆင်မပြေတာမျိုးပဲဖြစ်တတ်တယ်ဗောနောအဲ့တော့ဒီခဲကောက်ကိုပြပြပေါ်ပါဗောနောသူအပူချိန်ပြီးတဲ့အချိန်တွေကိုကျွန်တော်တို့တစ်ချက်စောင့်ပြရမယ်စောင့်ပြီးမှအသုံးပြုပါမယ်ဗောနောအဲ့တော့ဒီကောက်ဆိုရင်ဒီခဲထိတ်ကိုတန်ရှင်းလုပ်ဖို့ဆိုရင်ကျွန်တော်ဘာလိုအပ်လဲဆိုတော့ဘာလိုအပ်လဲဆိုတော့ကျွန်တော်ထင်းရှုစီသုံးလို့ရတယ်ထင်းရှုစီပေါ့နော်ထင်းရှုစီဆိုတာလူတိုင်းသိကြမှာထင်းရှုစီသုံးလို့ရတယ်သုံးလို့ရပြီးတော့ကျွန်တော်ဘာသုံးလဲဆိုတော့ကျွန်တော်ကကြတော့ကျွန်တော်ကဝစ်ဆုပ်ပေါ့နော်ဒီလိုဝစ်ဆုပ်ကိုအသုံးပြုတယ်ဒီဝစ်ဆုပ်ကိုကျွန်တော်လို့ထူးထူးလေးပေါ့နော်ထူးထူးလေးလုံးလိုက်လုံးဝဒီကောင်ကတလုံးတို့ပုတ်လိုက်ထိပ်ပြောင်းသွားတယ်လားဒီမှာပြောင်းသွားတယ်လားဟုတ်လားထန်ထန်တော်တော်ပြောင်းတော့ဒီထိတ်ကိုအလုံးလေးလုံးထားတယ်လုံးပြီးတော့ဒီလိုထိုးပြီးတော့ဒီကောင်ဒီလိုဒီလိုဆွဲလိုက်မယ်လို့ဆွဲလိုက်တယ်ဗောဒီမှာဆိုရင်ကျတော့ဒီခဲကြီးတွေဒီမှာကက်ကြံနေတာတွေ့မှာတွေ့လားဒီမှာဆိုခဲကောက်ကဒီခဲထိတ်ကတော်တော်ပြောင်းသွားပြီဗောနော်ကြံပြောင်းလို့တော့မရအောင်တော်တော်ပူနေပြီအဲဒီလောက်ထိကိုပြောင်းသွားပြီဗောနော်ကျွန်တော်ဟုတ်လားဆိုမပြောင်းသေးဘူးဒီကောင်ဒီလောက်ထိပြောင်းသွားဆိုအဆင်ပြေသွားပြီဗောနော်တကယ်လို့ဒီအဝတ်ဆုပ်ကိုရေစွတ်ထားခြင်းနဲ့အဆင်ပြေတယ်ဗောနော်ရေစွတ်ထားရင်လည်းအဆင်ပြေတယ်ရေနည်းနည်းလေးဒီကောင်ကိုပပလေးစွတ်ထားမှာဆိုတော့တွတ်ထိလိုက်တဲ့ခါကျရင်အဆင်ပြေတယ်ဗောနော်ရေစွတ်ဝင်လိမ့်နဲ့ဒီလိုပို့ရင်လည်းအဆင်ပြေတယ်ခေဒါကြောင့်ခဲတဲ့ဒီ tip လေးဗောနော်ထိတ်ကောက်ကိုတန်ရှင်းလောက်တာဗောနော်တန်ရှင်းလောက်တာဒါဆိုတော်တော်ပြောင်းသွားတယ်လားတော်တော်ပြောင်းလက်သွားတယ်လားပြောင်းလက်သွားတယ်အဲ့တော့ကျွန်တော်ပြီးတော့နောက်တစ်ခုပေါ့နော်နောက်တစ်ခုလိုအပ်တာကျွန်တော်ပြောလဲဆိုတော့ထင်းရှုစီကျွန်တော်ဒီမှာထင်းရှုစီပေါ့နော်ထင်းရှုစီအဲကျွန်တော်ဒီထင်းရှုစီကတော့ကျွန်တော်အသုံးပြုရကြတော့အရောင်တော်တော်တော့မဲနေပေါ့ညစ်ပတ်နေပြီအဲ့ဒီထင်းရှုစီနဲ့သွားပြီးတော့တန်ရှင်းလုပ်လို့ရတယ်ဗျာဒီထင်းရှုစီမှာကျွန်တော် acid dab ပါတယ်ပေါ့နော် acid dab ပါတဲ့ခါကျတော့သူကဒီကြီးတွေကိုသူကပြောင်းစားလိုက်တာအဲ့ကျွန်တော်ဒီကောင်ပူနေဆိုဒီကောင်သွားထည့်လို့ရတယ်ပေါ့ဟုတ်ပြီနော်အဲ့လိုမျိုးအတူထိတ်ကိုသူကကြီးကိုစားလိုက်တာပေါ့နော်စားပြီးတဲ့ခါကျကျွန်တော်အဝတ်စုပ်လေးနဲ့တုပ်ပြီးလိုက်တဲ့ခါကျလုံးဝပြောင်းလက်သွားလိမ့်မယ်ဒီမှာတွေ့လားလုံးဝပြောင်းလက်သွားထိတ်လျလို့ပြောင်းအဲ့လိုပြောင်းလက်မှသာလင်ကျွန်တော်ကခဲတိုးတဲ့ခါကျသူကဒီလိုမျိုးပေါ့ခဲကောင်းကောင်းမုံမုံပေါ့နော်ကျွန်တော်ခဲကိုဒီလိုမျိုးလေးဆွေးအောင်တိုးနိုင်မှာပေါ့နော်တကယ်လို့ကြီးရှိနေတဲ့ခါကျကျွန်တော်ဒီကောင်ကိုသွားပြီးလုတ်တဲ့ခါကျအဆင်မပြေဘူးညာခဲကဒီပေါ့ဒီတက်လေးမှာဒီလိုမျိုးလေးပေါ့နော်ဒီလိုမျိုးလေးတွဲမနေပဲနဲ့အောက်ကိုပြုတ်ပြုတ်ကျသွားမှဖြစ်တတ်တယ်ပေါ့နော်အခါကျအခဲဆိုတာအဆင်မပြေဘူးဒီလိုထိတ်လေးမှလိုတွဲနေတဲ့ဟာလေးကကျအခဲဆိုတဲ့ခါကျနည်းနည်းပို့ပြီးအဆင်ပြေအောင်ဗျာโอเคအဲ့တော့ကျွန်တော်ဒီထင်းရှုစီမှလည်းအခုနောက်ပိုင်းစိတ်ပြက်စရာကောင်းတာပေါ့နော်ထင်းရှုစီအတူတူလေးပေါ်လာတယ်ပေါ့နော်ကျွန်တော်ဒီကောင်လေးက brand ကောင်းလဲအဲ့ဒါကြောင့်ကျွန်တော်ဒီကောင်ဟောင်းနေပဲလည်းပြင်မချတာပေါ့နော်ဒီကောင်လေးကဒီမှာဈေးနှုန်းကတော့မမြင်ရတော့ဘူးဒီလိုလေးနေလုံးလေးလား rising ဒီမှာနေလုံးပုံစံလေးပေါ့နော်နေလုံးပုံစံလေးအဲ့လိုလေးအဲ့ကောင်လေးကတုံးလာအဆင်ပြေတခြား brand တွေရှိပေမဲ့တခြား brand တွေကကျွန်တော်အစ်စ်ကြီးကိုပဲဘောဒီလိုမျိုးတုံးလာအဆင်မပြေဘူးပြအဲ့လိုမျိုးရှိတယ်ပြီးတော့တခြားပေါ့နော်ထင်းရှူဦးစီခဲလေးအချောက်ပေါ့နော်အတုံးလေးတုံးချင်တယ်ဆိုရင်အဲ့အတုံးလေးလည်းအဆင်ပြေတယ်ပေါ့နော်အဲ့အတုံးလေးနဲ့တန်ရှင်းလုပ်လို့ရတယ်ဟုတ်နာတိုင်းမှာထင်းရှူစီနဲ့တွက်လုပ်လိုက်တာပေါ့နော်ဟုတ်ပြီโอเคအဲ့တော့ဒီမှာကျတော့ဘာလေးခဲဆော်ပြမယ်လဲဆိုတော့ကျွန်တော်လာမိထားတယ်ဒီတက်ခဲတွေခဲဆော်တဲ့ခါကျမစွဲတဲ့ဆိုရင်ပြဿနာပေါ့နော်အဲ့ကိုအဲ့တော့ဒီမှာပြောပြပေးမယ်ဒီထိတ်လေးကိုကျွန်တော်ခဲဆော်ပြမယ်ပေါ့နော်ဒီမှာခဲဆော်ပြမယ်ဒီထိတ်ကိုခဲဆော်မယ်ဆိုရင်ကျွန်တော်ခုနကဒီမှာဒီထိတ်မှာသူ့ရဲ့ခဲလေးရှိရောဒီခဲလေးသွားဆော်တဲ့ခါကျရင်ကျွန်တော်ဒီလိုပေါ့နော်သွားဆော်လိုက်မယ်တွေ့လားမတွဲဘူးတွေ့လားဘယ်လိုမှဒီခဲကဒီမှာသွားမကတ်နေဘူးတွေ့လားကတ်ကြံနေဘူးတွေ့လားโอเคဟုတ်ပြီခဲနေနေလို့ဆိုထပ်ကြွေးမယ်မြင်တဲ့တိုင်းပဲပေါ့နော်မြင်တဲ့တိုင်းပဲဒီမှာဒီတက်ခဲကိုသွားဆော်တဲ့ခါကျရင်မှာခဲကတော့မဆွဲဘူးတွေ့လား Okay အဲ့လိုပဲဒီအနောက်ကွယ်လက်လိုပဲပေါ့နော်ကျွန်တော်ဒီကောင်သွားဆော်မယ်ဒီတက်ခဲတွေကိုခဲဆော်တဲ့ခါကျရင်တော့တစ်ချက်သတိထားရမှာဒီလိုမျိုးခဲမဆွဲဘူးဆိုပြီးပေါ့နော်ဒီလိုအကြိုက်သွားထိထားမျိုးလုပ်လို့မရအောင်အကြိုက်သွားထိထားမျိုးလုပ်တဲ့ခါကျရင်ဒီလစ်သီယမ်တက်ခဲတွေကအပူကြောက်တယ်ဗျာအပူပူများတဲ့အခါကျဒီကောင်ပေါက်ထွက်တတ်တာမျိုးဖြစ်တယ်ပေါ့နော်အဲကြောင့်ဒီကောင်ခဲဆော်တဲ့အခါကျသူကခဲဆိုတာကျွန်တော်အခုပြောပူချိန်ပြည့်နေပြီလို့ခဲပြုတ်နေတဲ့အချိန်မှာသူခဲဆော်မယ့်အရာတစ်ခုလွတ်သွားထိလိုက်တဲ့အခါကျခဲကဆွဲသွားတယ်လွတ်သွားထိတဲ့အခါကျခဲကဆွဲသွားတယ်ပေါ့နော်ဒီကောင်ဆိုရင်ဒီမှာဒီလိုကြီးသွားထိထားတာတော့မှခဲကဆွဲရမှာမရှိဘူးတွေ့လားခဲက
သွားပြီးဆွဲမလို့တွေ့လာအဲ့တော့ဒီကောင်တွေခဲဆော်မယ်ဆိုရင်ကျွန်တော်လာလည်းမေးထားကြတယ်ဗောနော်ဒီကောင်တွေခဲဆော်တဲ့ခါကျတခဲတွေသွားဆော်တဲ့ခါကျရင်ခဲကမဆွဲဘူးဆိုပြီးပြဿနာတက်ကြတာဗောနော်ဟုတ်ပြီအဲ့ကောင်ကိုကျွန်တော်ခဲဆော်မယ်ဆိုရင်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တစ်ချက်လောက်ဒီထိတ်လေးကိုတန်ရှင်းလုပ်ပြရမယ်တန်ရှင်းလုပ်ပြရလုပ်ပြီးတော့ကျွန်တော်ဒီကောင်ဗောနော်ကျွန်တော်ဒီလိုမျိုးဓာဗောနော်ကျွန်တော်ခဲတန်ချွန်ဓာလေးရတယ်ဗောနော်ဓာနဲ့သူကဒီအပေါ်မှာအာသူ့ရဲ့အပေါ်မှာသူကကုတ်တင်တစ်ထပ်ရှိတယ်ဗောနော်ပြီးတော့ဂျီးပိုင်းလည်းရှိတယ်ဗောနော်အဲ့တော့အကောင်တန်သားပေါ်အောင်ဒီကောင်ဓာလေးနဲ့ချစ်ပြီးလဲကျွန်တော်ဒီမှာချစ်ပြပြီးမယ်ဒီမှာဆိုရင်သူကတစ်ထပ်တန်သားမပေါ်သေးဘူးအပေါ်ရန်တန်သားပဲရှိတယ်အကောင်သွားဆော်လို့ရအောင်ဓာလေးနဲ့ဒီလိုလေးချစ်ပြီးလိုက်ဒီလိုမျိုးမျက်နှာပြင်တစ်ခုလုံးချစ်စရာတော့မလိုဘူးနော်ကျွန်တော်ခဲဆော်ခြင်းတဲ့နေရာလေးကိုဒီလိုမျိုးလေးပြအောင်ချစ်ပြီးလိုက်ရပြီဟုတ်တယ်ကျွန်တော်လက်သေးချစ်ရတယ်ဒီလိုလေးထင်ပါတယ်လားအဲ့တော့ဒီကောင်နည်းနည်းလေးပေါ့ပြောင်းအောင်လေအထက်ကတန်သားလေးပေါ်လာအောင်ဘောနော်ဒီကောင်ဒီလိုလေးချစ်ပေးလိုက်မယ် Okay အဲဒီမှာကျအနီကန့်ပြထားတာတော်တော်ကြီးတော့မြင်ပါပြီဘောနော်ဒီမှာဒါလေးသူ့ရဲ့ဒီအချစ်ရလေးပေါ်ပါပြီဘောနော် Okay ဟိုဘက်ချမ်းအောင်လည်းအလိုပဲအပေါင်းတော့ဘောနော်နှစ်ဖက်ချမ်းအောင်ဒီဘက်ချမ်းအောင်လည်းဒီမှာဖြင့်သူ့ဂျီလေးတွေပိတ်နေတယ်ဘောနော်ဒီဂျီလေးတွေကိုကျွန်တော်တေချာဒီကောင်ချစ်လိုက်မယ်ပြောင်းသွားအောင်ဆိုပြီးဘောနော်ဒီဓာတ်ထိတ်နေတယ်ဆိုရင်ဒါမြင်တဲ့အတိုင်းပဲဒီမှာသူ့ရဲ့ချစ်ရလေးတော်တော်ပေါ်ပါရည်လာဒီကောင်ကိုကျွန်တော်သွားပြီးခဲဆော်လို့ရပြီပေါ့နော်ခဲထင်းရှုစီရှိတော့ထင်းရှုစီလေးနည်းနည်းလေးဒီထိတ်ကိုသွားပြီးတို့ပြီးလဲပေါ့နော်ဒီမှာထင်းရှုစီလေးနည်းနည်းယူထားတယ်အဲ့ကောင်တွတ်တို့လိုက်မယ်ထင်းရှုစီကကျတော့ခဲကိုတွတ်သွားစီတာဗျာခဲကိုပေါ့နော်နည်းတွတ်သွားစီတယ်အဲထိုင်းထိုင်းဖြစ်မနေသေးဘူးပေါ့နော်ခဲလေးကိုအယောင်လှပြီးတွတ်တွတ်လေးဖြစ်သွားစီတယ်အဲ့လိုဖြစ်သွားတယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်မြင်တဲ့အတိုင်းမှာခဲအယောင်မလာတော့တွေ့လားကြာတဲ့ခါကြာလေအယောင်မလာတော့တွတ်တွတ်လေးဖြစ်သွားဆိုတော့ကျွန်တော်ထင်းရှုစီနဲ့လှုပ်တဲ့ခါကြာတယ်ကောင်အယောင်လှပြီးဆွဲသွားလိမ့်မယ်ဒီမှာမြင်နေမှာတစ်ချက်ပဲတွေ့လားတစ်ချက်ပဲတွေ့လိုက်တာဆွဲကြံနေပြီတွေ့လားအကြာကြီးထိစရာမလိုဒီဘက်လည်းအလိုပဲညဒီမှာမြင်တဲ့အတိုင်းမတွေ့လားတန်သားပေါ်လာတဲ့ခါကြာခဲဆော်တာအရင်လို့တစ်ချက်ထိနေတာနေကောင်ဆွဲသွားမယ်ဓမ္မတာလည်းအမှန်ပေါ့နော်ကြောအကြာကြီးသွားထိထားစမ်းမလို့အကြာကြီးထိထားကြဒီဘက်ထရီပူလာပြီးတော့ပေါက်ထွက်သွားတာဟောတော့ဘက်ထရီလည်းပျက်စီးတယ်ပေါ့နော်မပေါက်ထွက်တိတယ်အမဘက်ထရီကပျက်စီးသွားတယ်โอเคအဲ့တော့ကြောဒီကောင်ခဲဆွဲလားမဆွဲလားဆိုပြီးကြောဓာတ်နဲ့ရောင်ချစ်ပြလို့ရတယ်ပေါ့နော်ဒီမှာတော့ချစ်ထုတ်လို့မရဘူးတွေ့လားဒါဆိုရင်တော့ခဲဆွဲသွားတယ်တဲ့တော့ဗျာကျွန်တော်ဝါကျိုးတက်ပြီးတော့ဆွဲလဲဝါကျိုးပြက်သွားမယ်ဒီခဲကလုံးဝမပြုတ်တော့ဘူးပေါ့နော်โอเคပြီးဒီမှာဂျပန်ကြတက်ခဲဂျပန်ကြတက်ခဲမှာတော့ထပ်ပြီးခဲဆော်ပြအောင်နော်ဒီမှာဒါဆိုရင်သူကဂျပန်ကဖြုတ်ထားတဲ့ငုတ်ရလေးတွေပဲရှိပါတော့ကျွန်တော်ဘာမှမချစ်ထားသေးဘူးဒီကောင်လည်းဟူနာလိုပဲကျွန်တော်ဒီကောင်သွားဆော်တဲ့ခါကျရင်ဒီကောင်ကလုံးဝကိုခဲဆော်လို့မရတွေ့ရလိမ့်မယ်ဒီမှာဒီလားတကြီးလေးနဲ့ပိတ်ပြီးတော့ဒီလိုမျိုးသွားဟူနာဆိုရင်တော့တစ်ချက်ထိလိုက်တာနဲ့ခဲဆော်ရတာမရှိဘူးပေါ့နော်โอเคဒီမှာပဲတွေ့လားခဲမလို့မဆွဲမဆွဲတဲ့ခါကျတော့ကျွန်တော်ဒီကောင်ဟူနာလိုပဲဒါလေးနဲ့သွားချစ်လိုက်မယ်okay ဒီကောင်ကြတော့ကျွန်တော်ကထင်းရှုစီမထည့်ဘူးဗောနော်ထင်းရှုစီမထည့်ဘဲနဲ့ဆော်ပြမယ်ထင်းရှုစီမထည့်တဲ့ဒီကောင်ကဆော်လို့ရတယ်ဗောနော်အဲ့တော့ဒီကောင်သွားပြီးဒီလိုဆော်နိုင်မယ်ထင်းရှုစီထည့်လိုက်တာတော့နည်းနည်းပို့ပြီးကောင်းတာဗောနော်နည်းနည်းခဲအောင်ပို့လာပါဒါဆိုထင်းရှုစီမထည့်ဘဲဆိုလိုက်တာတန်းကက်သွားတွေ့လား okay ဒီဘက်ကလည်းအလိုပဲဗောနော်ထင်းရှုစီမကြောင်မတို့ထားဗောနော်ဒီကောင်ခဲသွားဆော်နိုင်မယ်ကက်တာဒီလားမတစ်ချက်ပဲနားလေးမှာကက်တာတွေ့လားတူလားပြန်ပြီးတော့မကွာတော့တက်သွားတယ်တူနော်အဲ့လိုမျိုးပဲအဲ့ကြာကျတော့ခဲဆော်တဲ့ခါကျခဲမဆွဲဘူးဆိုပြီးပြဿနာကျတော့တက်ခဲကိုဒီတိုင်းသွားဆော်လို့မရဘူးအဲ့ဒီတက်ခဲကိုကျွန်တော်ဒါလေးနဲ့ချစ်တယ်နော်ဒါနဲ့ချစ်ပြီးတော့ကျွန်တော်ဆော်ရတယ်အဲ့လိုပဲကျွန်တော်တို့တချို့ circuit တွေမှာလည်းဗောနော်ခဲဖြုတ်တဲ့အခါခဲတက်တဲ့အခါကျရင်ကျွန်တော်ဂျီးတွေပါရှိနေတဲ့အခါကျရင်ကျွန်တော်ခဲမဆွဲပြဿနာရှိရပါတော့အဲ့တော့အဲ့ကောင်တန်ရှင်းလုပ်ပြရမယ်ဒါလေးနဲ့ချစ်တာပဲဖြစ်ဖြစ်ကျွန်တော်သဘုတ်တန်ပေါ့နော်အသွားတိုက်တန်လေးနဲ့ပဲတိုက်လိုက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်ပြီးတော့ဒါမဟုတ်လဲကျွန်တော်ဒီကောင်ပေါ့နော်ကျွန်တော်ခဲဆော်မယ်နေရာကိုဒီဟိုပါဗာထင်းရှုစီလေးထင်းရှုစီလေးကိုနည်းနည်းလေးသွားပြီးတော့တို့ပြီးတော့မှခဲဆော်လိုက်တဲ့အခါကျရင်ဒီကောင်ကပို့ပြီးအဆင်ပြေသွားကျွန်တော်တွေ့ရမယ်ပေါ့နော်ထုံးနီးလကောက်မယ်ကျွန်တော်ဝါယာကြိုးတွေကိုခဲဆော်ခြင်းတဲ့အခါကြာလေတခါလီမှာခဲမဆွဲရမှဖြစ်တတ်တယ်ပေါ့နော်ဒီကောင်ဆိုရင်ကျွန်တော်ဒီမှာဝါယာကြိုးတစ်ခုခဲဆော်ပြမှာနော်ခဲဆွဲလာတော့မသိဘူးဒီကောင်တိတ်ပြီးတော့မဆွဲရှင်ဘူးနော်ဒီမှာမြင်နေတိုင်းတိတ်ပြီးတော့မဆွဲရှင်ဘူးမဆွဲရှင်တဲ့အခါကျရင်ကျွန်တော်ထင်းရှုစီကိုအသုံးပြုပြရမယ်နော်ထင်းရှုစီကိုအသုံးပြုပြရမယ်ထင်းရှုစီကိုဘယ်လိုအသုံးပြုမလဲဆိုတော့ကျွန်တော်ခဲဆော်မယ်ဝါယာကြိုးရဲ့ဒီထိတ်ကိုထင်းရှုစီနဲ့ပုတ်ပြလိုက်ပေါ့နော်ဒီလိုမျိုးလာပုတ်လဲရတယ်ဒါမှမဟုတ်ကျွန်တော်ခုနလုပ်လို့ဒီလို
ပေါ့เนาะကျွန်တော် web ကိုလည်းအပြားနဲ့လာကတ်လောပြီးတော့ဒီမှာလာတုတ်ပြလိုက်လေရတယ်ပေါ့เนาะအဲ့ခါကျရင်ဒီမှာအဓိကထင်းရှူးစီလေးနည်းနည်းလေးထိပါရင်ဟိုဒီကောင်ခဲဆွဲသွားပြီဗျာအဲ့ဒီကောင်ဆိုထင်းရှူးစီတုတ်ပါဆိုရင်ဒီမှာခဲဆော်တော့မယ်ပေါ့เนาะအဲ့ထင်းရှူးစီတုတ်ထားပွားတဲ့ခါကျရင်ကျွန်တော်ဒီကောင်ကိုသွားပြီးတုတ်လိုက်တဲ့ခါကျရင်တန်းပြီးတော့တွေ့လာဒီလိုမျိုးဆွဲသွားလိမ့်မယ်ဒီမှာခဲလေးသွားပြီးတော့အဲ့ထိမှာသွားလုံးနေပြီခုံနာဆိုရင်လုံးဝခဲမဆွဲတဲ့ကောင်ပေါ့เนาะဒီမှာဆိုခဲလုံးဝဆွဲသွားတယ်ဒီပေါ်တော့အဲ့တော့ကျွန်တော်ခဲဆော်မယ်ဆိုရင်တော့ထင်းရှူးစီတစ်ခုကတော့မဖြစ်မနေတော့လောက်ထားတင်းနေပေါ့နော်ခဲဆော်မယ်ဆိုရင်တော့ထင်းရှူးစီကမဖြစ်မနေစောင့်ထားတင်းနေအကျော်ဝါကျိုးတွေခဲဆော်ရတယ်ဒီလိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးဖြစ်နေမှာဒါလည်းခဲဆော်လို့ရတာအဲ့ဝါကျိုးတွေဘာလဲခဲဆော်လို့မရအောင်ဆိုလဲထင်းရှူးစီလေးစွတ်ပြီးတော့ခဲဆော်မှာဒါအဆင်ပြေတယ်ပေါ့နော်အဲ့တော့ခဲဆော်မယ်ဆိုရင်ဒီထင်းရှူးစီကအသက်ပဲပေါ့နော်ဟုတ်ပြီအဲ့ပြီးတော့နောက်တစ်ချက်နောက်ဆုံးပေါ့နော်တစ်ချက်သတိထားမှာကြာတော့ကျွန်တော်အခုဆိုရင်ခဲဆော်တာဘယ်လိုပြောမလဲခဲဆော်ကောက်ကိုအသုံးပြုတာကြာလာရင်အချိန်ကြာလာရင်အမျှပေါ့နော်ဒီကောင်ကအသုံးမပြုဘဲနဲ့ကြာလာရင်ဒီသူဒီခဲထိတ်ကအပူကျွမ်းသွားတာမျိုးဖြစ်တတ်တယ်ပေါ့နော်ဒီကောင်ကသူကအော်တိုခက်အော့စနစ်မပါဘူးပေါ့နော်မပါတာဖြစ်တဲ့အတွက်ကိုကြာလာတဲ့ခါကျရင်ဒီထိတ်ကဒီခဲကောက်တစ်ကပေါ့နော်ကြာတဲ့ခါမီးကျွမ်းသွားတာမျိုးပဲဖြစ်တတ်တယ်ပေါ့နော်အဲအကြောင်းမို့ကျွန်တော်အသုံးမပြုဘူးအသုံးပြုနေရင်တော့တက်တာပေါ့နော်အသုံးမပြုဘူးပေါ့တခုခုလုံနေပြီးတော့အသုံးမပြုသေးဘူးဆိုရင်တော့ဒီကောင်ကမီးပလက်ပြန်ဖြုတ်ထားလိုက်တာအကြောင်းခဲကောက်ကိုရရှိမှပို့ပြီးတော့ခံစေမှာပေါ့နော်အသုံးပြုရတာပို့ပြီးတော့ခံစေလိမ့်မယ်အဲ့လိုမျိုးလုပ်ရမယ်ပေါ့နော်တစ်ချက်သတိထားရမယ်โอเคအဲကြောင်ဒီကောင်ကိုကျွန်တော်အသုံးပြုပါဆိုတော့ဒီကောင်ပလက်ပြန်ဖြုတ်လိုက်တော့ပေါ့နော်โอเคပလက်ပြန်ဖြုတ်တဲ့အခါကျရင်ကျွန်တော်ကဒီကောင်ကိုတန်ရှင်းလုပ်တဲ့အခါကျရင်သူ့ရဲ့အပူချိန်ပေါ့နော်ဒီမှာအပူချိန်ရှိနေတဲ့အချိန်မှာတန်ရှင်းလောင်းမယ်အဲ့တော့ဟုတ်ကဲ့ပြောလို့ပဲဒီမှာကျွန်တော်ရေးဆိုအဖို့လေးပေါ့နော်ရေးဆိုအဖို့ဆိုရေးအများကြီးဆွတ်ဆရာတော့မလို့ပေါ့ပပလေးဆွတ်ထားရင်ရရေးဆိုအဖို့လေးနဲ့ပဲကျွန်တော်ဒီလိုလေးထိုးပြီးတော့တန်ရှင်းဒီလိုလုပ်လိုက်မယ်လက်တော့ချက်သတိထားပေါ့နော်လက်တော့မပူစင်ဘူးပေါ့နော်အဲ့လိုလေးတန်ရှင်းလုပ်ပြီးတော့ထားလိုက်မယ်အဲ့ဒါမှမဟုတ်လေကျွန်တော်ဒီမှာခုနကလို့ဟိုထင်းရှူးစီရှိတယ်ထင်းရှူးစီတွေတစ်ချက်လောက်နှစ်လိုက်မယ်နှစ်ပြီးတော့မှပဲကျွန်တော်ဒီလိုရေဆိုးအဝတ်လေးနဲ့ပေါ့နော်ထပ်ပြီးတော့ပုတ်လိုက်ဒါဆိုရင်လုံးဝပြောင်းသွားတယ်တွေ့လားဟုတ်ဒါဆိုရင်လုံးဝပြောင်းသွားတဲ့တကူကတန်ရှင်းလုတ်ပြီးသားဖြစ်သွားတယ်တန်ရှင်းမလုတ်ဘဲနဲ့ကျွန်တော်ထားလိုက်တယ်ဆိုတော့နောက်တစ်ခါအသုံးပြုတဲ့ခါကျရင်ညစ်ပန့်နေတဲ့ခါကျရင်အဆင်မပြေဘူးပေါ့နော်အဲ့တော့တန်ရှင်းလုတ်ပြီးတော့ဒီကောင်ပြန်သိမ်းထားပေါ့နော်ဒီကောင်ကလုံးဝပြောင်းသွားတန်သွားတယ်ဒီကဲဆိုကောင်ကဒီထိတ်ကအဲ့လိုလေအမြဲတမ်းဖြူနေမှသာလဲကျွန်တော်အဆင်ပြေတာပေါ့နော်ဟုတ်ပြီပြီးတော့နောက်တစ်ခုကကြာကျွန်တော်ဒီမှာဆိုရင်ဒါကဲဆိုကောင်သူ့ရဲ့ဒီထိတ်ကဟာလေတူတူလေးထားထားတာပေါ့နော်ဒါအတူအရှိကကြာကျွန်တော်ကိုလို့တလိုမျိုးတူရှိထားလို့ရတယ်ပေါ့နော်ကျွန်တော်ကနည်းနည်းလေးတူတူလေးဆိုရတာသဘောကြာတော့တူတူလေးလုပ်ထားတာပေါ့နော်အရှိရှိလေးဆိုချင်တယ်ဆိုရင်လေဒီသူ့ရဲ့ဝက်အူလေးလေးကိုဖြုတ်ပြီးတော့မှဒီကဲကောင်ကိုထိတ်ကိုရှိရှိလေးလုပ်ထားလို့ရတာပေါ့နော်ဒီထိတ်ကကြာကျွန်တော်ကြီးချောင်းနဲ့တန်ချောင်းဆိုပြီးနှစ်မျိုးလာတယ်ပေါ့နော်ကျွန်တော်ဒီကောင်ဆိုတန်ချောင်းကြီးချောင်းလည်းရှိတယ်ပေါ့နော်ကြီးချောင်းလည်းလှုပ်ထားတဲ့ကျွန်တော်ဟိုဒီလိုမျိုးခဲဆော့ကောက်တွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ကြီးဟိုကြာကျွန်တော်သဘောမကျဘူးဒီကြီးထိတ်တွေကကြာတော့ကြာလာတဲ့ခါကျရင်သူအပူစားပြီးခဲစားပြီးပေါ့နော်ဒီကြီးထိတ်ကတုံတုံသွားတယ်အဲတုံသွားတဲ့ခါကျရင်ရေရှည်ကြတော့ဒီထိတ်ကတုံတုံဖြစ်သွားတာအဆင်မပြေဘူးပေါ့နော်အဲကျွန်တော်ဒီလိုမျိုးဒါဆိုရင်တန်လိုက်နဲ့ကတ်ပြပါမှာတန်လိုက်နဲ့ကတ်တယ်ပေါ့နော်ဒါတန်လိုက်နဲ့ကတ်တယ်ဒီထိတ်ကတန်လိုက်နဲ့ကတ်တယ်တွေ့အဲ့တော့ဒီတန်ထိတ်ကောင်းလေးကိုကျွန်တော်ပို့ပြီးတော့သဘောကျတယ်ရေရှည်တုံးမှုလေးတန်ထိတ်ကောင်းလေးပို့ပြီးသဘောကျတယ်ဒီကောင်ကရေရှည်ကြလာလဲဒီထိတ်ကတုံသွားတာမျိုးပြီးတော့စားသွားတာမျိုးမရှိဘူးဘောနော်ခဲစားတာမျိုးပြီးတော့ဒီလိုမျိုးထင်းရှုစီစားသွားတာမျိုးပြဿနာမျိုးမရှိဘူးဗျာဒီတန်ကောင်းကကျတော့အရင်အဆင်ပြေတယ်ဟိုလိုမျိုးဘောနော်ကြေးချောင်းထက်ကိုဒီကောင်ကပို့အဆင်ပြေတယ်ဘောနော်အဲ့တော့ကျွန်တော်ခဲစော့ကောင်ယူချက်တဲ့အခါကျရင်ကျွန်တော်ကတော့ဒီလိုဟိုအသုံးပြုတဲ့ထိတ်ကဟာကိုတန်တစ်လေးဘောနော်ဒီတန်ကောင်းလေးချုံလေးဘောနော်ဒီတန်ချုံလေးကိုယူချက်ဖြစ်တယ်ကြေးကောင်းကိုမယူချက်ဘူးဘောနော်ပြီးတော့ဒီဝက်ကလည်းကျွန်တော်ဒီမှာအသုံးပြုတဲ့အဲကိုအသုံးပြုမဲ့ဟာပေါ့မူတည်ပြီးတော့ပေါ့နော်ဝက်ကိုလည်းတစ်ချက်လောက်ရွေးချယ်ပြီးတော့လုပ်မယ်ကျွန်တော်ဒီမှာ40ပေါ့နော်40ဝက်လောက်ဆိုရင်တော့ကြာကျွန်တော်တို့ဟိုပုံမှန်ဗျာတုံတန်ခဲဆော်အိမ်3လောက်ကတော့40ဝက်လောက်ကတော့အဆင်ပြေပြီထိုးလိုက်တဲ့ခါကျရင်လည်းမြင်းလေးမြန်ပူတယ်ပေါ့နော်အဲ့တော့အဆင်ပြေပြီဗျာအဲ့တော့40ဝက်လောက်ဆိုရင်အဆင်ပြေတယ်အဲ့တော့โอเคအဲ့တော့ဒါကတော့ကျွန်တော်တို့ကိုအသုံးပြုမဲ့ပေါ့မူတည်ပြီးတော့ဆက်ပြီးရွေးချယ်ရမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ကြာတော့ဒီခဲဆော့ကောင်ရဲ့အသုံးပြုနေလေခဲဆော့နေလေကြောင့်ပြပြရှင်းပြသွားတာပေါ့ဒီလောက်ပဲကျွန်တော်ရန်နာလိုက်မယ်ပေါ့နော်ဒီနေ့ဗီဒီယို YouTube အပ်လို့အားလုံးလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဗျာကျွန်တော်နောက်ထပ်ပြီးတော့လေးစိတ်နာစရာကောင်းတဲ့ဗီဒီယိုအသစ်တွေကိုဟိုဆက်ပြီးတော့တင်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့တစ်ချက်လောက်ဆောင့်မယ်ရှုအားပေးကြပါအောင်ဗျာ
အဲ့တော့ကျွန်တော်ပရိသတ်တွေအားလုံးနဲ့ကျွန်တော်နောက်ထပ်စိတ်ဝင်စားကောင်းတဲ့ပြည်နည်းစင်တူထရိနင်းဗီဒီယိုအသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ။ Bye bye.